ဘသူနဲ့မှဘသူနဲ့မှဖြစ်မနေပါခင်ဗျာတေးကြတာအဲ့တော့တယောက်တည်းပါပဲရိတ်စနဲ့လည်းပြတ်မတွဲပါခင်ဗျာကျေးဇူးပါဘလားကတော့တမဟိုကျွန်တော်တို့ဟိုအနုပညာရှင်ဆိုတော့ဟိုဘယ်လိုပြောမလဲထွက်မှာပဲပေါ့နော်အဲ့ဒါဆိုတော့အဲ့ဒါတော့ကျွန်တော်ဘွားလျှောက်လုံးကအရေးဟိုပါဖြစ်နေရိုးနေပါပြီအဲ့လိုကြီးတော့ဟိုအရင်ကြီးကြီးမမကြီးပြောင်းလဲအဖို့ပေါ့ဘာဆိုတော့ငယ်သေးလို့ပါအဲ့ဒါအရင်ကပြောင်းလဲရတော့မဟုတ်ဘူးဒါပေမဲ့ဟိုအခုကတော့ကိုယ့်အလုပ်တွေနဲ့ကိုယ်ရှုပ်နေတဲ့အခါကျတော့တခြားလူနှုံးသားရေးတွေပါတော့အရင်စဉ်းစားပြင်တာမရှိပါဘူးခင်ဗျဟိုအလုပ်ပဲဘယ်လိုပိုကောင်းအောင်လုပ်မလဲဘယ်လိုဘာတွေဖြတ်လုပ်ရမလဲမထွက်သေးတဲ့ကိုကြီးကလည်းကိုဗစ်ကာလမှာပုံနေပြီဆိုတော့လေအဲ့ဒါရင်းနဲ့ကျွန်တော်တိုင်ပတ်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆိုလည်းရှင်းရတော့အေးသေးပါပါအေးသေးပါခင်ဗျဟုတ်ဟုတ်ပြီးတင်ရတဲ့ကျင်းနေပါလိုက်ပြီ။ဘသူနဲ့မှဘသူနဲ့မှဖြစ်မနေပါဘူးခင်ဗျ။တေးကြတာအဲ့တော့တယောက်တည်းပါပဲ။ဒါမှမဟုတ်ကျွန်တော်မှခင်ရတဲ့မိတ်ဆွေရှိရယ်၊တငယ်ချင်းတွေရှိရယ်၊တငယ်ချင်းတွေနဲ့တွေ့ရလားရှိရယ်။တခါလေတွေ့တာဆုံးကြရလဲရှိရယ်။အဲဆိုတော့ထူထူဘာမှတော့အရင် seriously ကျွန်တော်မှမရှိပါဘူး။ဒါပါပဲ။ဟုတ်။ကျင်းနေပါတဲ့ပြီးနည်းနည်း collar collar ဟာလားလားဒီတင်းနေဖြတ်တာမျိုးတွေတွေ့ရတာပေါ့နော်။ဘာမှပြောချင်တဲ့ချင်။ collar ဟာတော့တမဟိုကျွန်တော်တို့ဟိုအနုပညာရှင်ဆိုတော့ဟိုဘယ်လိုပြောမလဲထွက်မှာပဲပေါ့နော်အဲ့ဒါဆိုအဲ့ဒါတော့ကျွန်တော်ဘွားလျှောက်လုံးကအရေးဟိုဖြစ်နေရိုးနေပါပြီကျွန်တော်ဒီမှာ၄-၅နှစ်လောက်လည်းရှိပြီဆိုတော့ရိုးနေပါပြီအများကြီးတော့ဘာမှပြောကြရမရှိပါဘူးခင်ဗျဟုတ်ကဲ့ဟဲ့စနေလည်းပြန်မတွဲပါဘူးခင်ဗျကျေးဇူးပါမွေးနေ့ကတော့ဒီဇင်ဘာလပုံမှန်တိုင်းဆိုလို့ရှိရင်တော့ကျွန်တော် family meeting လုပ်လို့မလုပ် show ပဲလုပ်တာကိုအဲဆိုတော့အခုကတော့ကြာတော့ covid ကာလဖြစ်တဲ့ခါကျတော့ပြည်သက်တွေနဲ့တော့ကျွန်တော်တွေ့နိုင်မှာမဟုတ်ဘူးပေါ့နော်အဲဒါမှမဟုတ်ကျွန်တော်တို့တချင်းထုတ်ပေးမလားတချင်းအစ်တစ်ခုခုထွက်မလားအဲဒါမှမဟုတ်လည်းတစ်ခုခု season တစ်ခုလုပ်မလားအဲ့လိုပေါ့နော်ကျွန်တော်နှီးပေါင်းစုံစဉ်းစားနေပါတယ်အဲနည်းနည်းလေးလည်းပြည်သက်တွေလည်းပြောရမယ့်ဟာတစ်ခုခုပေါ့နော်ဒါမှမဟုတ်ဟိုဘာမှမလုပ်ဖြစ်တာလည်းဖြစ်ကောင်းဖြစ်နိုင်ပါအဲ့လိုဆိုတော့အရင်ရောအသေးစားရှိသွားလေးရောမဟုတ်ဘူးပေါ့နော်အဲဆိုတော့ကျွန်တော်တို့စဉ်းစားနေပါတယ်ဟုတ်ဝင်နေဆိုလာသူ့ကိုဒီဘက်ပြိတ်ပတ်တွေကဒါမျောလေးကြအောင်လို့လေးရှိတယ်အခုခေတ်ကလည်းသူမျောလေးကြအောင်လို့လေးရှိတော့ဘယ်လိုလေးအကျိုးပြောချင်တာမျိုးလေးရှိတယ်ကျွန်မကျွန်တော်တော့အရင်ကတော့မရှိပါဘူးဟိုလိုမျိုးဟိုတမန်ဟိုကျွန်တော်စဉ်းစားပြီးတော့ကြိုတင်ပြင်ဆင်နေတဲ့အရာတွေရှိပါတယ်အဲ့ဒီအရာတွေကအခုတော့အတိအကျဘာမှဟိုမတိကျသေးတဲ့အတွက်ကျွန်တော်လည်းအတိအကျဘာမှမပြောလို့သေးပါဘူးအဲဒါပေမဲ့ဟိုပြောချင်တာတခုကတော့ကျွန်တော်ပြိတ္တတွေအတွက်ကျွန်တော်ကြိုတင်ပြီးတော့လွန်ခဲ့တဲ့3လ4လလောက်ထဲကပြင်ဆင်တဲ့အရာရှိပါတယ်တချင်းတွေအစပေါ့နော်အဲ့ဒါဆိုတော့တေးကြတဲ့ခါကြလို့ရှိရင်ကျွန်တော်ကြီးညာပါမယ်ခင်ဗျဟုတ်ကဲ့ခုတော့လှုပ်ဝဲထားပါခုတော့လှုပ်ဝဲထားပါအဲ့ဒီနေကြရင်တော့အဲ့လိုလွမ်းရမယ်အဲစိတ်တော့ဖြစ်မှာပေါ့နော်ဘာလို့လဲဆိုတော့မနစ်ကလည်းတွေးကြပြီး family meeting တွေလုပ်ကြတချင်းနေဆိုကြဆိုတော့အဲ့ memory တွေကိုတတိယနေပါပါဘာလို့တော့ဟိုဒီနေ့ကျတော့ဘယ်မှထုတ်လို့မရကျွန်တော်အိမ်ထဲမှာပဲနေရပါပါအဲ့အိမ်ထဲကနေတတိယနေပါပါတင်းတဲ့လေးရောက်တော့ကို show ပွဲတွေပြန်ပြီးတော့လွမ်းနေပြီးဖြစ်နေပေါ့ဟုတ်တယ်ဗျဟို show ပွဲလည်းမဆိုက6လ9လကြော်ပြီးဟိုအဲ့လိုဆိုဟိုအမြင်နဲ့စုံနေကြအောင်ဒါမှလာတိုင်းဒီဝဲမို့ဒီဝဲကတော့ရှိနေကြဆိုတဲ့ခါကျတော့အဲ့လိုမိုက်ခရိုဖုန်းမကန်ရတခြင်းမဆိုတာကြာပြီဟိုနေရာမှာဒီ COVID center မှာ volunteer တွေတွားပေးနေတဲ့ဝဲစုလိုက်ရသေးတယ်အဲ့ဒါတော့ပြောဖို့ကောင်းတယ်ဗျာဒါမှကျန်တာတော့ပြန်စုခြင်းတွေပါပဲဟုတ်ဟုတ်ကဲ့အမှတ်တရလေးဘယ်လိုရှိတယ်ဆိုတော့ကျောင်းကောင်းပါလေအဓိကတော့ဒီကျန်းမာရေးဝန်ထမ်းတွေပေါ့နော်အဝိုင်းအားပေးနေကြတယ်ဝိုင်းကူညီဒီဥဆက်ခံနေရတဲ့သူတွေကိုကူညီနေတဲ့ volunteer တွေပေါ့နော်သူတို့ကအရင်စက်တန်းလူပြန်မှဖြစ်နေတဲ့အချိန်မှာအဲဒီလိုချိန်ခဏလေးကျွန်တော်တို့တွားရောက်ပြီးဖြောပြခွင့်ရတာအဲသူတို့စိတ်ခဏဘယ်လိုပြော relax ဖြစ်တာပေါ့နော်အဲ့တော့ဝမ်းသာပါတယ်ဟုတ်